chicken is up but omiba bi tu ni ko mon ma mya a lo me min la ba khnya chano lo chai good tip sat pe ni ja phit de voice of bibe bi tu tan season ko sat tin de sat pe do ma phit ba de di season ma lo season tin sat tu mya phit chano bi phyo yin na tu chano kaung su taro ni bi lo season tin sat tu mya phit sa pe do ma phit ba khnya okay ba chano lo ye voice of bibe bi tu tan season a so yin a ne ne ye ya ma shi ja de omiba bi tu ni ko mon ma mya ye chong twi ni ya de khe khe mya wo chano lo ye season ma de sin ဖပြတင်ဆက်ပေးနေတဲ့အစီအစဉ်တစ်ခုဖြစ်ပါတယ်။ဒါကြောင့်မြေသူတူဦးရောက်မြေသူလူဖွဲ့စီကိုမှထိခိုက်နေတာဆီလိုတဲ့ရည်ရွယ်ချက်လုံးဝမရှိပါကြောင်းနဲ့ဒီအစီအစဉ်ကိုပေးပို့လာတဲ့ရှင်ဖွဲ့ဆာလာများဆိုရင်လည်းအနေနဲ့ရဲကမိမပြည်သူညီကောင်မတော်များပေးပို့လာတဲ့ရှင်ဖွဲ့ဆာလာအစစ်မှန်များသာဖြစ်ကြောင်းကြိုတင်ပြီးတော့အသိပေးလိုပါတယ်ခင်ဗျာ။ဟုတ်ကဲ့ပါအနေနဲ့ရဲကမိမပြည်သူညီကောင်မတော်များအားလုံးပေးပို့လာတဲ့ရှင်ဖွဲ့ဆာလာများကိုဖပြတင်ဆက်ပေးနေတဲ့ Voice of BB ပြည်သူ့အသံအစီအစဉ်ကိုအခုပဲစတင်ပါပြီခင်ဗျာ။ကောင်းစွာမင်္ဂလာပါ။ကိုပြေမင်္ဂလာပါ။ဟုတ်ကဲ့ပါအခုပထမအဆုံးအနေနဲ့ပဲရည်ရည်သားမိမပြည်သူတူတယောက်ကနေပြီးတော့ဘလို့အခက်ခဲမျိုးကိုကျွန်တော်တို့စီအောင်ရှင်ဖွဲ့ဆောင်လာပြီးပို့ထားတယ်ဆိုတာဖတ်ပြတင်ဆက်ပေးပါဦး။ဟုတ်ကဲ့အခုကျွန်တော်လက်ထက်မှာရှိရတာကတော့ကျွန်တော်ပထမအဆုံးရှင်ဖွဲ့ဆောင်လာတစ်စုံကိုဖတ်ပြပေးပါမယ်။ပြေပို့ထားတာကတော့ကျွန်တော်တကုံမြောက်ပိုင်းမြို့နယ်အလကလေးမှာကျောင်းဆရာတို့ကပြေပို့ထားဖြစ်ပါတယ်။အဲ့ဒါခင်ဗျားလည်းကျွန်တော်ကတကုံမြောက်ပိုင်းမြို့နယ်မှာနေတဲ့အငင်းစားကျောင်းအုပ်ကြီးတို့ဖြစ်ပါတယ်။စတိုဒါနဲ့အထမတဲ့ဆံမိုးဝဲတွေအတွက်ကြာရှုံးတဲ့ကျောင်းသားတွေကိုပြန်လည်ကူစားဖြည့်ဆို့ခိုင်းတဲ့ပညာရေးစနစ်အကြောင်းအနေငယ်ပြောပြချင်ပါတယ်။ကြာရှုံးတဲ့ကျောင်းသူကျောင်းသားတွေကိုပြန်လည်ဖြည့်ခိုင်းရင်အောင်မှာပဲဆိုတဲ့စိတ်ဓာတ်မျိုးမိဘနဲ့ဆရာဆရာမတွေကိုမဝင်စေချင်ပါဘူး။အထူးသဖြင့်ဆရာဆရာမတွေအနေနဲ့ပြန်ဖြည့်ကူစားရတဲ့ဆံမဝက်စနစ်ရှိတဲ့အတွက်စာတင်ကြားရေးပေါ့ယုံမှုမဖြစ်စေချင်ပါဘူး။ပြန်ဖြည့်အောင်လာပဲဆိုတဲ့စိတ်ဓာတ်မျိုးကျောင်းသားတွေမှာဝင်မလာအောင်လေ့ကျင့်ပေးဖို့လည်းတာဝန်ရှိပါတယ်။ပြန်ဖြည့်ကူစားတဲ့စနစ်ဟာဘလို့မှအရေးရှင်းမရှိရင်ရှုံးရင်လည်းရှုံးသွားနိုင်တယ်ပါပဲ။ဒါကြောင့်ပြန်ဖြည့်စနစ်ကိုအားကိုးမနေပဲအစကတည်းကသတိဝိရိယနဲ့သင်ကြားပေးဖို့တင်ယူကြဖို့တိုက်တွန်းကြပါလေပြန်ပြည့်စနစ်ရှိရဆိုတော့လေပြန်ပြည့်စနစ်အပေါ်အတွေ့မမားစီဖို့အတွက်ပညာရေးလောကတစ်ခုလုံးအားစေတနာကောင်းဖြင့်တိုက်တွန်းလိုက်ပါခင်ဗျာဆိုပြီးတော့ရင်းဝင်ဆလာပေးဖို့ထားဖြစ်ပါလေခင်ဗျာဟုတ်ကဲ့ပါခုကောင်းစွာသာဖတ်ပြတင်ဆက်ပေးတော့တာဆိုရင်တော့ဒီတကုံမြောက်ပိုင်းမြို့နယ်မှာနေတဲ့အငိမ့်စားကျောင်းဆရာကြီးတို့ကနေပြီးတော့ပေးဖို့လာတဲ့ရင်းဝင်ဆလာဖြစ်ပါလေဟုတ်ကဲ့ပါကျွန်တော်နောက်ထပ်ရင်းဝင်ဆလာစာအုပ်ဖတ်ပြပေးကြပါလေနောက်ထပ်ရင်းဝင်ဆလာစာအုပ်ကတော့သခိုင်းနိုင်ဒေသကြီးကျောလာမြို့နယ်ညဏ်ညင်းရွာမှာဦးစော်ဝင်းကနေပြီးတော့ပေးဖို့ထားတဲ့ရင်းဝင်ဆလာစာအုပ်ဖြစ်ပါလေကျွန်တော်ဖတ်ပြတင်ဆက်ပေးပါမယ်အဲ့ဒီတော့ခင်ဗျာသခိုင်းတိုင်းဒေသကြီးကျောလာမြို့နယ်တွေကဆိုင်ကယ်မှတ်ပုံတင်ကိစ္စအကြောင်း Voice of People မှာတစ်ဆင့်ရှင်းပြပြောပြချင်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ကျောလာမြို့နယ်တွေမှာကျေးရွာအုပ်စုပေါင်းများစွာရွာပေါင်းများစွာပါဝင်ပါတယ်ကျွန်တော်နေထိုင်တဲ့မျက်နှာချင်းရဟာဆိုရင်လည်းတပန်းစင်ရေလောက်တမန်နီကျောလာမြို့နယ် -10 လောက်ကွာဝေးပါတယ်ရွှေဘုံနဲ့ဆိုရင်တော့ -40 လောက်ကွာဝေးပါတယ်ကျွန်တော်တို့ရွာတွေရဲ့တွာလာရေးဟာခက်ခဲလာပါတယ်ဆိုင်ကယ်ကိုပဲအားကိုအားထားပြုပြီးတွာလာနေရပါတယ်ဆိုင်ကယ်ရဈေးချိုချိုနဲ့ဝင်လို့ရတဲ့ license made ဆိုင်ကယ်ဖြစ်ပါတယ်ကျွန်တော်တို့နေကရွှေဘူမြို့နယ်အပိုင်းဖြစ်တဲ့အတွက်ရွှေဘူကမြနာရှုံကလာပြီးတော့ဆိုင်ကယ် license လာလုပ်ပေးပါတယ်2013ခုနှစ်အကုန်လောက်ကပါကျွန်းလာမြို့ပေါ်မှာရွှေဘူကမြနာကလာပြီး license လုပ်ပေးတာရှက်နေတဲ့အတွက်လူတိုင်းလောက်ခွင့်မရရှိလိုက်ပါဘူးကျွန်းလာမြို့နယ်တွေကရွာတွေဟာတချို့ရွာဆိုရင်ကျွန်းလာနဲ့ -10 လောက်ကွာဝေးပြီးရွှေဘူနဲ့လည်းဝေးကြည့်ပါပဲတခါလုပ်ပြီးရင်ဆယ်ရက်လောက်အချိန်ယူလုပ်ပြီးမှဆိုင်ကယ်တွေအားလုံးဒီမှာ license ရရှိတော်မှာဖြစ်ပါတယ်။အခုတော့ license လုပ်ဖို့အချိန်မမီလိုက်တဲ့အတွက်တင်ပင်စိန်အောင်းဝင်ရေရှင်ညနေချင်းစတဲ့ရွှေတော်တော်များများကဆိုင်ကယ်တွေဟာ license မဲ့အဖြစ်အဖမ်းခံကြရပါတယ်။ဒါကြောင့်ရွှေဘုံမြို့မှာကျွန်းလာကိုဆိုင်ကယ် license လာပြီးလုပ်ပြီးရင်တော့တရက်နဲ့ရက်ထဲမှာလုပ်ပြီးပေးရင်အချိန်တိုးပြီးလုပ်ပြီးပို့တောင်းဆိုမြတ်တာရခိုင်လိုက်ပါတယ်ဆိုပြီးတော့ပြပူရေးသားထားဖြစ်ပါလိမ့်ခင်ဗျာ။ဟုတ်ကဲ့ပါကိုပြပေးဒါဖက်ပြပေးတော့ရင်မွန်းစားတာကတော့ဒါကျွန်းလာမြို့နယ်မြင့်နေချင်းရောမနေနဲ့ဦးဇော်ဝင်းကဆိုင်ကယ်မှတ်ပုံနဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒါပြပို့ထားတာပေါ့နော်။ဟုတ်ကဲ့ပါ။ဟုတ်ကဲ့။သူအနေနဲ့ဒီမြင့်နေချင်းရောဆိုရင်တော့တို့ကျွန်တော်ကျွန်းလာမြို့နယ်လည်းဝေးတယ်။ကျွန်ရွှေဘုံမြို့နယ်လည်းတော်တော်ဝေးလို့သိရပါတယ်။ဟုတ်ကဲ့။ကျွန်တော်သူရဲ့ရွာအနေထားကတော့ကျွန်တော်သွားရလိုက်ရင်မှဆိုင်ကယ်ဝဲအဓိကအားထားပြီးသွားရတယ်လို့ပြောပါလေဟုတ်ကဲ့ပါအဲပြီးခဲ့တဲ့2013ခုနှစ်လောက်ကကျွန်းလာမြို့နယ်ထဲမှာရွှေဘူကကာညာနာလာပြီးတော့ဒါကျွန်တော်ဆိုင်ကယ် license တွေလုတ်ပေးတယ်အဲ့ဒီအတွက်သူကလုတ်ပေးတဲ့ရက်ကနည်းသွားတယ်နေ့3ရက်နေ့3ရက်ပဲပေါ့နော်နောက်ထပ်ဟိုထပ်ဝယ်ရဲ့ဆိုင်ကယ်တွေကြတော့ကျွန်တော်သွားရလိုက်ရင်မှ license မပါတဲ့အတွက်အဖမ်းခံရတယ်ဟုတ်ပါလေအဲကြတော့ तू ကသူအခုတောင်းဆိုထားတော့နောက်တစ်ခါကျွန်တော်ရွှေဘူကာညာနာနေပြီးတော့သူတို့ရှိကိုရွာတွေကိုလာပြီးတော့ဆိုင်ကယ် license လုတ်ပေးရဆိုရင်နည်းနည်းတရက်နည်းမှုပဲနဲ့ဆယ်ရက်လောက်ထိထူပြီးတော့ဒါဆိုင်ကယ် license နဲ့ပြုလုပ်ပေးစေချင်တဲ့အတွက်ဒါမှလည်းသူတို့ဒီမှာရှိတဲ့ဆိုင်ကယ်တွေအကုန်လုံး license ဝင်လို့ရပါတယ်ဟုတ်ကဲ့ပါဒါသူအနေနဲ့တောင်းဆိုထားတဲ့ရှင်ဘွဲ့ဆရာတော်ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါနောက်ထပ်ရှင်ဘွဲ့ဆရာတော်ကောင်းစုတာနဲ့ဖတ်ပြပေးပါဦးဟုတ်ကဲ့နောက်ထပ်ရင်မွန်းဆရာတော်ကတော့ကျွန်တော်ပင်လယ်ဘူးမြို့မှာနေထိုင်တဲ့ဒေသခံတို့ကပြောပြထားဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့ဒါခင်ဗျားနဲ့စကန်တဲ့နေသားကြီးပင်လယ်ဘူးမြို့နယ်ပင်လယ်ဘူးအင်ကုန်တရားမှတရားဖြတ်တမ်းကပုံမှန်ကောက်ခံနေခြင်းနဲ့အကျွေးပြန်မှန်းမဲ့ပို့ယူထားလိုက်ခြင်းတို့ကိုစစ်ဆေးတမ်းမြစ်ပေးပါရင်ရေခွင့်တင်ပြပါရစေ။ပင်လယ်ဘူးအင်ကုန်ကူတန်းနဲ့မူးမြစ်ကူတတာကိုကျွန်တော်တို့နယ်ကလူတွေတော်တော်များများအသုံးပြုကြပါရစေ။
တရားဖြတ်တန်းကကောက်ခံတဲ့အခါ200ချက်ကောက်ခံပြီးဖြတ်ပိုင်းလက်မှတ်လည်းမပေးပါဘူးအဝင်ဘောအထွက်ကအသွားပြန်တောင်းပါတယ်တရားဖြတ်တန်းကပင်းငွေအတွက်လက်မှတ်မပေးတော့ကျွန်တော်တို့လူလူတွေမှာစကားပြောကျင်တဲ့အခါတက်တဲ့အထောက်အထားမရှိတော့ပါဘူးဖြတ်တန်းသွားတဲ့သူကအကျွေးတရားပိုင်တော့ကိစ္စမရှိပါဘူးပေးလိုက်ရင်လက်ခံပါလေအကျွေးမပါလို့တစ်ထောင်နဲ့ပေးလိုက်ရင်800ပဲပြန်ရမှာလေအဲ့လိုဖြစ်မှဆိုလို့ပြန်ကြမှာ200ပေါင်းပေးမယ်ဆိုလည်းမရပါဘူးကျွန်တော်တည်ထားတာကတရားဖြတ်တန်းကကိုနိုင်ငံတော်အစိုးရကသတ်မှတ်တဲ့နှုန်းထားကအတော့အပြန်ဖြတ်တန်းက40ချက်ပဲဖြစ်တယ်လို့သိရပါတယ်။ကျွန်တော်တို့ပြင်သစ်မှုတရားကတော့အကြွေမပိုင်း200ယူထားတဲ့အတွက်သတ်မှတ်ချက်စီကံနဲ့မညီတာကိုသက်ဆိုင်ရာမှာချက်မဲ့စစ်ဆေးပေးပါရဲ့တင်ပြအပ်ပါတယ်ဆိုပြီးတော့ဒါတည်ထားရကန်တို့ကပြဖို့ထားတာဖြစ်ပါခင်ဗျာ။ဟုတ်ကဲ့ပါဒါတော့ပြင်သစ်မှုမျိုးစကိုင်းနေဒီသားကြီးပေါ့နော်ပြင်သစ်မှုမျိုးနဲ့ဒီပြင်သစ်မှုအင်္ဂုံတရားဖြတ်တန်းကပေါ်မကောက်ခံခြင်းနဲ့အကျေပြတ်မှအမယ်ပို့ယူထားခြင်းတို့စစ်စစ်တားမြစ်ပေးဖို့အတွက်ရှင်ဖွင့်စာပေးဖို့ခြားတာဖြစ်ပါတယ်။ဟုတ်ကဲ့ပါ။နောက်ထပ်ဒါကျွန်တော်တို့ဒီစစ်စစ်ရဲ့နောက်ဆုံးရှင်ဖွင့်စာတစ်စောင်ကိုဒါကွန်ပျူတာရေးဖတ်ပြပေးပါအောင်။ဟုတ်ကဲ့ပါ။ကျွန်တော်အခုနောက်ဆုံးရှင်ဖွင့်စာတစ်စောင်ဖတ်ပြပေးပါမယ်။မိဒီတာမြို့မှာနေထိုင်တဲ့အစည်းဝေသူအရှင်မတို့ဆိုပြီးတော့ပြဖို့ရေးသားထားတာဖြစ်ပါတယ်။အက်ဒီတာရှင်ကျွန်တော်တို့မိဒီတာမြို့မှာစီးကြီးကစီးတယ်တွေစီးကမ်းမဲ့ရောက်ချကြဖို့နဲ့စီးကမ်းမဲ့စီးတယ်များကိုထိန်းသိမ်းကုတ်ကဲပေးဖို့အတွက် Skynet Fight Shop ပြပေးမှတစ်စင်ရှင်ဖွင့်လိုက်ပြရစီရှင်ဆိုပြီးတော့ပြဖို့ရေးသားထားဖြစ်ပါတယ်။မိတ္တရာစီကြီးတွေကမိန်းလမ်းမကြီးကြစေးဆိုင်တွေကဆိုင်ကန်းတွေကိုဆိုင်ရှင်းမှဈေးရောင်းဖို့ area သတ်မှတ်ပေးချပါရင်လည်းပေးချတာထပ်ပို့ပြီးတော့နေရာအခြေကြီးရောင်းချကြတာနဲ့ပတ်သက်ပြီးပြောကြားချင်ပါတယ်။ပြန်ကြစီးတွေကလည်းမိန်းလမ်းမကြီးပေါ်မှာစီကံမဲ့ရောင်းချကြတော့ဈေးဝယ်သူတွေတွာလာစရာလမ်းကိုမရှိတော့ပါဘူး။ပြန်ကြတွေကိုလေးပေပတ်လည်ပေးချပေးမယ်။ရောင်းချင်တယ်လို့ရောင်းနေတော့တာပါပဲ။ဆိုင်ကင်းစပိန်တွေဝင်ထွက်တာနဲ့လမ်းမပေါ်တက်ပြီးဈေးခင်းရောက်လာတဲ့ကြောင့်အလုံးပဲအနောက်ရှက်ဖြစ်ရပါတယ်။ဈေးကြီးအပြင်ပတ်လည်မှာဆိုရင်လည်းမနေ့ရှင်းနိုင်ထီတာရောင်းချခွင့်ပြုထားပေမဲ့အချိန်မလိုက်နာပဲနဲ့ရောင်းချကြတဲ့အခါကျတော့အားလုံးစီးမဲ့ကမ်းမဲ့ဖြစ်ကုန်ကြပါတယ်။မိဒီတာဈေးကြီးတွေကဆိုင်ကန်းတွေဟာ area ကျူးကျော်မှုနဲ့ပြန်ကျစေတဲ့တွေစီးကမ်းမဲ့ရောင်းချမှုကိုတတ်ဆိုင်ရာမှာတာဝန်ရှိသူများစက်မှတ်ပေးပါရန်တောင်းဆိုလိုက်ပါတယ်ဆိုပြီးတော့ပြပူရေးသားထားပါခင်ဗျာ။ဟုတ်ကဲ့ပါကိုပြည်ဒီရင်ဝင်းဆလာကတော့ဒါမေလာမျိုးမှာနေထိုင်နေဈေးဝယ်သူအင်ရှင်မာတို့ကပြဖို့ထားပြပါဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ဒီမေလာမျိုးမှာဈေးကြီးကဈေးတွေရဲ့စီကံမဲ့ရောင်းချကြပုံကိုဒါသူအနေနဲ့ပြဖို့ထားပြပါဟုတ်ကဲ့ပါဒီမေလာဈေးကြီးကမင်းလမ်းမကြီးကြမှာရှိတဲ့ဈေးစံတွေကိုကျွန်တော်ဆန်ရှိမှာဈေးရောင်းမှု area တတ်မှတ်ပေးထားပေမဲ့သူကအဲ့ရှိကြော်ရောင်းနေပြီးတော့ကျွန်တော်ပြန်စားဈေးတွေရတယ်ကျွန်တော်ဒေးဗစ်ပတ်လည်းတတ်မှတ်ထားပေးတာကိုကျွန်တော်လမ်းမော်ထိတက်ရောင်းတော့ဈေးဝယ်သွားလာသူတွေနဲ့ပြီးတော့ cycle စပိန်နေတယ်ဆိုတော့ဒါလမ်းမှာလုံးဝသွားစရာနေရာမရှိပဲအနောက်ဆက်တွေဖြစ်တယ်ပေါ့နော်ပြီးတော့ကျွန်တော်ဈေးကြီးအပြင်ပတ်လမ်းမှာလည်းကျွန်တော်မနေ့ရှင်းနိုင်အထိသာရောင်းမှုတက်မှတ်ထားပေမဲ့အချင်းကြော်ပြီးတော့ရောင်းနိုင်ရှိနေတော့ဘာလို့တော့ဒီဈေးမနေ့ကမှစီးကမ်းမဲ့ရောင်းချတဲ့အဖြစ်တွေဒါဖြစ်ပေါ်တဲ့အတွက်ဒါအခုလိုမျိုးရင်းဝင်းဆလာပေးပို့လိုက်တာဖြစ်ပါတယ်။ဟုတ်ကဲ့ပါ။အခုကျွန်တော်ဆီရနေပြီးတော့ Facebook ပေးပဲဆီရနေပြီးတော့ရင်းဝင်းဆလာတွေကိုမိဘပြည်သူညီကောင်မတို့များအတွက်ဖတ်ပြတင်ဆက်ပေးပြီးဆိုတော့ကောင်းဆုံးသားနေပြီးတော့မိဘပြည်သူများနှုတ်ဆက်စကားပြောပြပါခင်ဗျာ။ဟုတ်ကဲ့ပါ။အနေနဲ့ကမိဘပြည်သူများအနေနဲ့ကျွန်တော်ရဲ့ဒီ Voice of People ကဏ္ဍကိုရင်းဝင်းဆလာများပေးပို့ခြင်းနဲ့ဆိုတော့ဒါကျွန်တော်ရှောက်ချင်းရဲ့အချက်အလက်များကိုပြောပြခြင်းပါတယ်။ဟုတ်ကဲ့ပါ။ကျွန်တော်တိုင်းသားစီးလုံးညီညွတ်မှုကိုပြည့်ပြားစေမဲ့ရင်းဝင်းဆလာတွေပြီးတော့နိုင်ငံတော်ဖွံ့ဖြိုးတိုးတက်မှုကိုထိခိုက်နေတာပျက်စီးစေမဲ့ရင်းဝင်းဆလာတွေတန်ဆောင်တရားအဖွဲ့အစည်းတစ်ခုကိုထိခိုက်နေတာပျက်စီးစေမဲ့ရင်းဝင်းဆလာတွေပြည့်ပို့ခြင်းမှာရှောင်ကျင်ပေးကြဖို့လည်းမေတ္တာကံပါခင်ဗျာ။ဟုတ်ကဲ့ပါ။နေနေကမိဘပြည်သူညီကောင်မတို့များအားလုံးပြည့်ပို့လာတဲ့ရင်းဝင်းဆလာများကိုလည်းကျွန်တော်တို့ရဲ့ Facebook ပြည်ပင်ပြည်သူတန်စီစီရနေပြီးတော့လှိုက်လဲစွာနဲ့ကြိုဆိုလိုက်ပါတယ်။တကယ်လို့မိဘပြည်သူညီကောင်မတို့များအနေနဲ့မိမိတို့ကြုံတွေ့နေရတဲ့အခက်အခဲများကိုကျွန်တော်တို့ရဲ့ Facebook ပြည်ပင်ပြည်သူအတန်စီစီရနေပြီးတော့ရှင်ဝတ်ဆာလာမြောက်ကိုဖတ်ပြတင်ဆက်ပေးလို့ရတယ်ဆိုရင်တော့ဆက်သွယ်ရမယ့်ဖုန်းနံပါတ်များကိုပြောပြပေးလို့ပါတယ်ဆက်သွယ်ရမယ့်ဖုန်းနံပါတ်များကတော့3939393905နောက်တဲ့ဖုန်းနံပါတ်တစ်ခုအနေနဲ့ကတော့3992539100ဆက်သွယ်လို့ရမယ့် first number ကိုပြောပြပေးချင်ပါတယ် first number ကတော့3939393805ပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါမိဘပြည်သူများအနေနဲ့ကျွန်တော် site ကနေတစ်ဆင့်ပြဖို့ခြင်းနဲ့ဆိုတော့ site number 421 upgrade channel ဆိုပြီးလိမ့်မှုပြီးတော့ပြဖို့လို့ရပါတယ်ကျွန်တော် email နေနဲ့ပေးပို့ခြင်းနဲ့ဆိုရင်တော့ appreciation@gmail.com ကိုပေးပို့လို့ရပါကြောင်းတရင်ကောင်းပါပါခင်ဗျာ။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့ Facebook page ပြည်သူ့အသံစီစဉ်ကိုရှင်ဘက်ဆာလာများပေးပို့ပေးတဲ့အတွက်လည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။မိဘပြည်သူညီကောင်မတို့များအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံနေကြပါစေခင်ဗျာ။